မင်္ဂလာပါဂျပ်ကနေပြန်လေကြိုဆိုပါရခင်ဗျာဒီနေ့သစ္ဆတ်ချင်တဲ့အကြောင်းအရာကဗျာနှစ်ပေါင်းတစ်သောင်းမှပဲတစ်ခါဖြစ်တဲ့အရာမှလှိုင်းလုံးကြီးတွေရဲ့အကြောင်းကိုပြောပြချင်တာပဲဖြစ်ပါတယ်အဲ့ဒါကိုတော့သိပ္ပံပညာရှင်တွေအနေနဲ့တသက်ပြနိုင်ခဲ့ပြီးဖြစ်တယ်ဗျာ19ရာစုလောက်အထိတရက်ကိုဗျာတမောတစ်စင်းလောက်ကပင်လယ်ပြင်မှာဆုံးရှုံးကြရပါတယ်ဘာကြောင့်ဆုံးရှုံးရလဲဆိုတော့ကိုတော့အတိအကျမသိဘူးဗျာအဲ့ဒီခေတ်တုန်းကဆက်တွယ်ရေးတွေတင်မကောင်းတဲ့အတွက်ကြောင့်ဘာကြောင့်ဆုံးရှုံးရလဲဆိုတော့ကိုမသိကြပါဘူးအဲ့ဒီတော့တင်ပေါ်မျိုးရတာဟာပင်လယ်သမားတွေကိုဒနာကြီးလားကာရန်လို့ခေါ်တဲ့တတော်အားကြီးတွေရေပြေကိုအပိုင်စားတဲ့ပေါ်စီတုံလက်ချက်လို့အများစုကအကိုထင်ရကိုပြောခဲ့တယ်ဗျာနောက်ပိုင်းမှာတော့တင်မောဆောက်လုပ်ရင်းနဲ့နီးပညာတွေတိုးတက်လာပြီးတဲ့နောက်ပိုင်းတင်မောတွေပြောင်းဆုံးမှုကနည်းပါးသွားပါတယ်2005ခုနှစ်ရောက်တဲ့အထိတပတ်ကိုတင်မော20ကနင်းမြုပ်ပြောင်းဆုံးနေစေပဲဖြစ်တယ်ဗျာအဲ့တော့ဗျာပြောင်းဆုံးသွားတဲ့တင်မောသားအများစုဟာဆိုရင်ပင်လယ်ပြင်မှာပဲအသက်ဆုံးရှုံးကြရတယ်ဗျာဒီလိုမျိုးဆုံးရှုံးခဲ့ရတဲ့တို့ကဘသူမှတာဝန်ရှိလဲဆိုတာကိုတော့အကုန်လုံးကသိကျင်ပါတယ်နောက်ပိုင်းမှာတော့တရားခံကိုရှာလို့တွေ့ခဲ့တယ်ဗျာအဲ့တော့ကိုရောလူတက်လှိုင်းလုံးကြီးလို့ခေါ်တဲ့ကီလာဝစ်ကိုပဲပြောပြရမှာပဲဖြစ်ပါတယ်သိပ္ပံပညာရှင်တွေအနေနဲ့ကတော့သူတို့ကိုကြိုတင်ခံမှန်းဖို့အတော်လက်ရှိမှာမဖြစ်နိုင်သေးဘူးလို့သိရပါတယ်အဲ့ဒီတော့ဗျာရှောင်ရှားဖို့ဆိုတာကဝီလာဝေဘလို့ဖြစ်လာလဲဆိုတာကိုတော့သူတို့ကကြိုတင်ခံမှန်းနိုင်တာမျိုးမရှိပါဘူးအဲ့တော့ဒီနေ့သစ်ဆက်ပေးမယ့်ဗီဒီယိုမှာဗျာမီတာ30လောက်ထိမြင့်တဲ့လှိုင်းလုံးကြီးဟာပညာရှင်တွေရဲ့ခံမှန်းမှုကိုကြော်လွန်ပြီးဖြစ်တည်လာခဲ့တာကိုပြောပြချင်တာပဲဖြစ်တယ်ဗျာသူကတနာယီမှာပဲရှိတာလားတကယ်အပြင်မှာရှိတာလားဆိုတော့ကိုလည်းတသက်ပြနိုင်ခဲ့ပြီးဖြစ်ပါတယ်ပြီးခဲ့တဲ့အချိန်ကာလအတော်များများအထိဒီလိုမျိုးလူတက်လှိုင်းလုံးကြီးတွေဟာပုံမြင်တပွဲဖြစ်ခဲ့တာဗျာဘာဖြစ်လို့လဲဆိုတော့ပုံမှန်တမယိုးကျလှိုင်းတွေဟာလီနဲ့လီတိုက်မှုကြောင့်ဖြစ်ပေါ်လာတာဖြစ်ပြီးသူတို့ရဲ့အမြင်နှုန်းနဲ့အမြင်ကလည်းတဖြည်းဖြည်းချင်းကိုမြင့်တက်ပါတယ်ဒါပေမဲ့ဒီလိုလူတက်လိုင်းလုံးကြီးတွေကတော့ချက်ချင်းဖြစ်ပေါ်လာတာဖြစ်ပါတယ်။သိပ္ပံပညာရှင်တွေအနေနဲ့27မီတာကျော်တဲ့လိုင်းလုံးကြီးတွေဟာသူတို့တွက်ချက်မှုအရာဘလို့မှမဖြစ်နိုင်ဘူးလို့ယူဆဘူးတယ်ဗျာ။ဒါပေမဲ့အဲ့ဒါကိုကိုယ်တိုင်တွေးခဲ့တဲ့သင်္ဘောသားတွေငါဖတ်သမားတွေရဲ့အဆိုကိုလည်းသိပ္ပံပညာရှင်တွေကမဖြစ်နိုင်ဘူးလို့ညင်းဆိုပြန်ပါတယ်။အသက်မသေးပဲလွတ်မြောက်ခဲ့တဲ့သင်္ဘောသားတွေခြုံတုကရရှိခဲ့တဲ့ data အချက်လက်တွေအရဆိုရင်အဲ့ဒီလိုင်းလုံးကြီးတွေကရှိကိုရှိတယ်လို့သိရတယ်ဗျာ။နှစ်ရက်ကိုတစ်ခါလောက်တည်းသူတို့ကဖြစ်ကောင်းဖြစ်လာနိုင်ပါတယ်။တော့980မှာ ISO လောင်းကြီးကျုလို့ခေါ်တဲ့တင်မောတစဉ်နှစ်မြို့မှုဟာသိပ္ပံပညာရှင်တွေအပေါ်ခေါင်းစားစေပါတယ်အဲ့ဒီထဲမှာတော့ဒီလိုလှိုင်းလုံးကြောင့်မြှုပ်ခဲရတယ်ဆိုတာကိုတိခဲ့ရပြီအဲ့ဒီမှာကန်ကောင်းတာတခုရှိပါတယ်အဲ့ဒါကတော့တင်မောမှာပါဝင်တဲ့ဖိလစ်ပိုင်တင်မောနှစ်တယောက်ကဓာတ်ပုံရကူးနိုင်ခဲ့တာပဲဖြစ်ပါတယ်ဓာတ်ပုံထဲမှာလှိုင်းလုံးကြီးရဲ့အမြင့်ကမီတာ30လောက်ထိကိုမြင်မှာပါတယ်နောက်ပြီးတော့ဗျာအဲ့ဒီလှိုင်းလုံးကဘလူးပေါ်လာမှလည်းမသိပါဘူးဓာတ်ပုံထဲကြီးရတဲ့လှိုင်းလုံးကြီးရဲ့ပုံစံအရဆိုရင်စီတင်တင်မောကရွှတ်တန်ရဲ့ထိပ်အထိကိုမြင်တယ်လို့သိရတယ်ဗျာအဲ့တော့ဒီလိုင်းလုံးဘလောက်ထိဆိုးလဲဆိုတာကိုတွက်ကြည့်မယ်ဆိုရင်ကိုထက်လောက်မြင့်တဲ့အဆောင်အုံတစ်ခုကကိုစီကိုတနာ2ကီလိုမီတာ120နှုန်းနဲ့ဝန်းဆောင်တဲ့အရှင်ကိုတွေးကြည့်လိုက်ပါပုံမှန်အနည်းနဲ့ဒီလိုမျိုးလာဆောင်ပြီဆိုရင်ကိုအနေနဲ့လာနေတဲ့လိုင်းလုံးကိုတပ်ပုံရိုက်ပြီး Facebook ကနေ Instagram မှာတင်ဖို့တော့အချိန်ရှာမှာမဟုတ်ဘူးဗျသိပ္ပံပညာရှင်တွေအနည်းနဲ့လည်းတပ်ပုံတွေရရှိတဲ့တိုင်အောင်သူတို့အနေနဲ့အတည်ပြုနိုင်တာမျိုးမရှိပါဘူးဒါပေမဲ့ကန်ကောနာတစ်ခုက1995ဇန်နဝါရီတရက်နေ့မှာဒီလိုမျိုးကြီးမားလာတဲ့လိုင်းလုံးကြီးတစ်ခုကိုတတိတရကခက်ခိုင်လုံလုံနဲ့မှတ်တမ်းတင်နိုင်ခဲ့ပါတယ်။မြောက်ပိုင်းပြည်မှာရှိတဲ့ Dropper နာရင်းနဲ့တူဖောင်ရဲ့ platform တစ်ခုရဲ့မှတ်တမ်းကိရိယာတစ်ခုကနေ 25.6 မီတာထိမြင့်တဲ့လိုင်းလုံးတစ်ခုကိုမှတ်တမ်းတင်နိုင်ခဲ့တာပဲဖြစ်တယ်ဗျာ။တကအဲ့ဒီချိန်တုန်းကအမြင့်ဆုံးလို့သတ်မှတ်ထားတဲ့လှိုင်းလုံးတက်တစားလောက်ထိကိုပုံမြင့်တဲ့ပမာဏဖြစ်ပါတယ်။အဲ့လိုမျိုးဖြစ်ပေါ်လာတဲ့လှိုင်းတွေကိုပင်လယ်သမုဒ္ဒရာထဲမှာဘလို့ဖြစ်လဲဆိုတာကိုတော့ဘယ်သူမှသိသိကြကြမသိပါဘူး။theory အနေနဲ့ကတော့အများပြားရှိပါတယ်အဲ့ဒီထင်မှာတော့လူများစုလက်ခံထားတာတခုကဗျာတမုတ်တရားတွေမှာဖြစ်နေတဲ့လှိုင်းတွေဟာသူ့ဘာသာသူဖြစ်တဲ့ချိန်မှာဖြစ်တယ်ဒီလိုမျိုးလှိုင်းကြီးတွေကလည်းအရန်ကိုရှားပါတယ်ကျွန်တဲ့ theory ရဆိုရင်သူတို့ဖြစ်ပေါ်လာမှုတော့လိုအပ်တဲ့အခြေအနေတွေစုံပြီးဆိုရင်တော့အရန်ကိုကြီးလို့တဲ့လှိုင်းကြီးတွေဖြစ်ကောင်းဖြစ်လာနိုင်တယ်လို့ဆိုပါတယ်လှိုင်းတစ်သေးလေးတွေကနေတစင်စူးစီးပြီးကြီးမားလို့တဲ့လူတက်လှိုင်းဖြစ်ပြောင်းလဲသွားတယ်လို့ပဲအများစုကယူဆပြန်ပါတယ်တတိယတရကခက်ခိုင်လုံလုံနဲ့ဒေါ်နာစကန်ကနေမတန်းတင်ထားခဲ့တဲ့လှိုင်းလုံးကြီးရဲ့ data အချက်လက်တွေမရခင်အထိလေးလာသူတွေကဂျီလိုင်းဖြစ်ပေါ်တာဟာကာစီယန်ကာဖ်လို့ခေါ်တဲ့ခေါင်းလုံးပုံစံလိုင်းကနေဖြစ်ပေါ်လာတယ်လို့သူတို့ကဆိုရဲဗျပြီးတော့ဗျဒီလိုလှိုင်းတွေဟာနှစ်ပေါင်းတစ်ထောင်ဒါမှမဟုတ်နှစ်ပေါင်းတစ်သောင်းမှပဲတစ်ခါဖြစ်မယ်လို့သူတို့ကယူဆပါတယ်ဒါပေမဲ့နှစ်ပေါင်းတစ်သောင်းမှဖြစ်မဲ့လိုင်းတော်မှသူတို့ထွက်ချက်ထားတာဟာစနစ်မီတာထက်မြင့်စရာမရှိဘူးလို့ဆိုရဲဗျအဲ့တို့ကမှတ်တမ်းမှာတော့ဝင်ရောက်တက်ခတ်တဲ့လိုင်းရဲ့အမြင့်က26မီတာနောင်ကျော်နေပါတယ်နောက်ပြပြလီလာမှုအရာဆိုရင်အဲ့လိုမျိုးအနေရရှိလာတဲ့လူတက်လှိုင်းလုံးတွေကထင်တာတမကြခဏပိုဖြစ်တယ်လို့သိရပါတယ်အဲ့ဒါကြောင့်မလို့လှိုင်းလုံးရဲ့အမြင့်ပေကိုတွက်ချက်တဲ့အခါတကယ့်ကိုမှပုံတည်တွက်လို့မရဘူးဗျအဲ့တော့သိပ္ပံပညာရှင်တွေကလူတက်လှိုင်းလုံးအမျိုးအစား၄မျိုးရှိမယ်လို့သူတို့ကခွဲခြားလိုက်ပါတယ်ဒ
တမျိုးချင်းစီကတော့ကြောက်ဖို့ကောင်းတာအမှန်ပဲဖြစ်တယ်ဗျာအဲ့ထက်ကအနည်းအရှိဆုံးကတော့ long wave လို့ခေါ်တယ်လှိုင်းတစ်လုံးတည်းဖြစ်ပေါ်လာတာမျိုးဖြစ်ပါတယ်သူကတင်ငိန်နေတဲ့ပင်လယ်ပြင်ကနေချက်ချင်းပေါ်လာတာဖြစ်ပြီးအဲ့မှာကန်ကောင်းအကြောင်းမလာတဲ့တင်မောတွေကိုရိုက်ခတ်ပြီးလို့ရှိရင်ချက်ချင်းပဲပြန်လဲပျောက်ကွယ်သွားပါတယ်ဒါဟာတင်မောသားအများစုတက်ကတော့အတော်ကိုအနည်းအရှိတယ်ဗျာအဲ့လှိုင်းလုံးကြောင့်ပဲဗျာ Norwegian Drin လို့ခေါ်တဲ့ခရီးတက်တဲ့တင်မောတစ်စီးကနှိမ့်မြုပ်သွားခဲ့တယ်ဗျာအဲ့ဒီလှိုင်းကတင်မောရဲ့အရှိတတဲ့ကိုဝင်ဆောက်တာဖြစ်ပြီးတကယ်လို့ဘေးတိုက်ကနေဝင်ဆောက်ခဲ့ရင်တင်မောမြုပ်တော့နိုင်တဲ့အခြေအနေရှိပါတယ်ဒီလိုမျိုးလှိုင်းသုံးခုနဲ့ဇက်တိုက်တိုက်တဲ့နောက်ထပ်လူတစ်လိုင်းတစ်မျိုးကလည်းပို့ပြီးတော့မှကြောက်ဖို့ကောင်းတယ်ဗျလှိုင်းသုံးခုလုံးကတော့အရန်ကြီးမားတဲ့လှိုင်းတွေဖြစ်ပြီးအလေလှိုင်းကတော့အမြင့်ဆုံးနဲ့အဆိုးဆုံးဖြစ်ပါတယ်သူတို့ဟာတင်မောကို၃ချိန်ဇက်တိုက်လှိုင်းလုံးသုံးခုလုံးနဲ့ဇက်တိုက်ဝင်ရောက်တိုက်ခိုက်တာဖြစ်ပြီးတင်မောအနေနဲ့အတော်ကိုထိခိုက်သွားစေနိုင်တဲ့အနေအထားရှိတယ်ဗျဒါကြတော့နော်ဝေးနိုင်ငံကရင်းနှီးတဲ့တင်မောဖြစ်တဲ့ Hulstar လို့ခေါ်တဲ့ရင်းနှီးတဲ့တင်မောကိုဝင်ရောက်တိုက်ခိုက်ခဲ့တဲ့လှိုင်းတွေပဲဖြစ်ပါတယ်အဲ့ဒီမှာတော့ပျက်စီးမှုတွေကအများပြားကြုံတွေ့ခဲ့ရတယ်ဗျအလှိုင်းလုံးတစ်ခုနဲ့တစ်ခုကြားမှာလဲပင်လယ်မျက်နှာပြင်ထန်နေကြတဲ့ jackpot တစ်ခုဖြစ်လာပါတယ်အဲ့တော့ဗျပုံမှန်ထက်မြင့်မားတဲ့နှလုံးချင်းတစ်ခုကြားမှာပုံမှန်ထက်နေတဲ့ jack တစ်ခုရှိပြီးအဲ့ဒီထက်ကိုတင်မောဝင်သွားခဲ့မယ်ဆိုရင်ဗျရှည်တဲ့ကိုချက်ချင်းမြုပ်သွားနိုင်တဲ့အနေရရှိတယ်ဗျကံမကောင်းခဲ့ရင်တော့တင်မောကနှချမ်းကွဲသွားတဲ့အထီကမှာဆူဆူရွရွဖြစ်သွားနိုင်ပါတယ်ဒီလိုမျိုးလှိုင်းလုံးတွေကြောင့်ဖြစ်ပွားခဲ့တဲ့ခရီးသက်တဲ့တင်မောတွေရဲ့ဖြစ်စဉ်တွေကိုလည်းကယ်ဆယ်ရေးလေယာဉ်တွေကတပုံချရယူထားတာရှိတယ်ဗျအဲ့ဒီထဲမှာတော့အချိန်လေးကအတော်ကိုစိုးရွားပါတယ်အဲ့ဒီတော့ဗျာကျွန်တော်တို့အနေနဲ့ဒီလိုမျိုးလူတက်လှိုင်းလုံးကြီးတွေရဲ့ရန်ကလွတ်အောင်ဘလူးများရှောင်ရှားနိုင်မလဲဆိုတာကိုအဖြေထုတ်ကြရတော့မှာပဲဖြစ်ပါတယ်လက်ရှိအချိန်မှာတော့အဲ့လိုမျိုးလှိုင်းလုံးကိုချွတ်တက်ခမန်းနိုင်တဲ့အချိန်လေးကမရှိသေးဘူးဗျာကြုံခဲ့ရပြီဆိုရင်တော့ကျင်းသေးပေါ့တေးနိုင်ကြီးများပါတယ်မီတာ30လောက်ဒီမြင့်တဲ့လှိုင်းလုံးဟာကျွန်တော်တို့အနေနဲ့ရှီကောင်းရှိနိုင်ပြီသူနဲ့သူ့ရင်တော့လွတ်စရာလည်းမမြင်ပါဘူးလက်ရှိအချိန်မှာတော့ဒီလိုမျိုးလှိုင်းလုံးကြီးတွေကိုချွတ်တက်ခမန်းနိုင်ဖို့ရှောင်ရှားနိုင်ဖို့တတိပေးနိုင်ဖို့စနစ်တွေကိုတီထွင်ထားတာမျိုးတော့ရှိပါတယ်မက်စကွေးဖလုခေါ်တဲ့ဥရောပကနိုင်ငံဆုံး project တစ်ခုက2000ပြည့်နှစ်ကတည်းကစတင်သုတေသနပြုလုပ်ထားတာမျိုးရှိတယ်ဗျဥရောပအင်္ဂတအေဂျင်စီရဲ့ ERS 1နဲ့ ERS 2 radar ချုပ်တူးတွေကရရှိတဲ့ပုံရိပ်တွေကိုအသုံးချပြီးတော့မှသူတို့ကဒီလိုမျိုးလှိုင်းတွေကိုလေ့လာပါတယ်အဲ့ဒီတဲမှာတော့သုံးပတ်တန်ကာလအတွင်း25မီတာတက်ကျော်တဲ့လှိုင်းလုံးကြီး10လုံးထက်မနည်းဖြစ်ပွားခဲ့တယ်လို့သူတို့ကဂျူရူးကနေတွေ့ရှိထားပါတယ်အဲ့ဒီတော့ဗျ Wave Mass Projects ကနေထပ်ပြီးတော့မှပြုလုပ်မဲ့ Atlas လို့ခေါ်တဲ့ project အသစ်ကိုလည်းထပ်မံပြုလုပ်နေပြီးသူတို့ကတော့လက်ရှိအချိန်မှာတစ်ကမ္ဘာလုံးဖြစ်ပွားနေတဲ့ကြီးမားလာတဲ့လူတက်လိုင်းတွေရဲ့ပုံစံကိုမြင်ပေါ်မှာတင်ပြီးမှတ်သားနိုင်အောင်ပြုလုပ်ပေးနေပါတယ်နောက်ပြီးတော့ဗျစင်းစရာကိုသုံးသက်ကြမှာဖြစ်ပြီးသူတို့ဟာဘယ်နေရာမှာဘယ်လောက်ထိဖြစ်ပွားတယ်လဲစတဲ့ပြင်တွက်ချက်သွားမှာဖြစ်တယ်ဗျအဖြစ်များဆုံးနေရာတွေကိုလည်းမှတ်သားသွားမှာဖြစ်ပါတယ်ဒါဟာတင်မောရဲ့အနေနဲ့ပင်လယ်ပြင်မှာအနည်းငယ်ကင်းကင်းသွားလာနိုင်ဖို့အတွက်အထောက်အကူဖြစ်စေမှာပဲဖြစ်တယ်ဗျလက်ရှိချိန်မှာတော့ဒီ project ဟာတိတ်ပြီးတော့မှအားရစရာမရှိပါဘူးသိပ္ပံပညာရှင်တွေအနည်းငယ်ကလည်းသူတို့တွက်ချက်ထားတဲ့ project တွက်ချက်မှုတွေဟာတရားရဂိုင်းတော့အထူးအတိအကျလိမ့်မယ်လို့ဘယ်သူမှအာမခံတာမျိုးမရှိဘူးဗျအဲ့တော့ပင်လယ်ပြင်ကလိုင်းနဲ့ပတ်သက်ပြီးတကယ်ကျွမ်းကျင်တဲ့သူတစ်ယောက်ဖြစ်တဲ့ကန်နာစတီမာဆိုတဲ့လူတစ်ယောက်ဟာအဲ့လိုမျိုးလိုင်းကြီးတွေရှိလာတာကိုကြည့်နိုင်ဖို့အတွက်ရေနံသွင်းသူချိန် platform တွေပေါ်မှာပြတင်းပေါက်တွေထားတာတင်မောရဲ့ဘေးနေရမှာပြတင်းပေါက်တွေထားပြီးတောက်လျှောက်စောင့်ကြည့်တဲ့လူသူကပြောပါတယ်အဲ့တော့အရေးကြီးဆုံးကဘယ်ချိန်မှာပဲဖြစ်ဖြစ်လိုင်းလုံးကြီးရောက်လာမလားဆိုတာကိုအဆက်မပြတ်တတိနဲ့စောင့်ကြည့်နေဖို့ပဲတတ်နိုင်ပါမယ်ဒါပေမဲ့သူတို့ဟာမုံတိုင်းနဲ့မဆိုင်ပဲဖြစ်ချင်တဲ့အချိန်မှာထပ်ဖြစ်တာဖြစ်ပြီးမြင်မြန်ဆက်ဆန်းနေပဲကိုယ့်ရဲ့တင်မောကိုဝင်ဆောင်တဲ့အတွက်ကြောင့်မလို့အဲ့ဒါကိုကြုံတွေ့ခဲ့ရင်တော့လွတ်မြောက်ဖို့အခွင့်အလမ်းကအတော်ကိုနည်းပါလိမ့်မယ်ရှင်ညီကိုတို့အနေနဲ့လှိုင်းကိုတွေ့လိုက်တဲ့အချိန်စကတ်အနေငယ်အတွင်းမှာပဲတင်မောကိုသူတို့ကဝင်ဆောင်ပြီးတင်မောကိုဆွဲမြုပ်သွားမှာပဲဖြစ်ပါတယ်ဒါကတော့ဗျာလူတက်လှိုင်းတွေနဲ့ပတ်သက်ပြီးကြောက်စရာကောင်းတဲ့အချက်ကိုပြပြပေးတော့တာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာအခုအကြောင်းအရာနဲ့ပတ်သက်ပြီးဗျာတစုံတစ်ခုဖြစ်ဆက်လို့ရှင်တော့ comment ကိုသာအရှောင်လှမ်းခဲ့လိုက်ပါခင်ဗျာအခုဗီဒီယိုကိုအစမှအဆုံးတိုင်းကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်